ကိုကြီးလက်ကလေးရထိုင်းမမနော်အဲ့ဒီဖြူနဲ့ကိုကြီးနော်ကျေးဇူးတင်ပါတယ်ကိုကြီးအေးဖြူနဲ့ကိုကြီးလက်ကလေးရနေထိုင်ပြပါကျောင်းအားလိုက်စိတ်ကြည့်ပါကိုကြီးညမှာပူတာပူဟုတ်ပူတာပူရအောင်ညသာအဲ့တော့ငါ၃နှစ်ပွဲတော့ဝေးကြည့်ရအောင်ဘယ်မှာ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 ငါတဲ့နောက်ပူလာပြီးသားဆက်တော့ကဲမားလို့အမတ်တမဆိုက်ရတယ်ခင်ဗျဝမ်းလက်ပါခင်ဗျလာပြီရှင်လာဝမ်းပါခင်ဗျာထိုက်ကြည့်တော့ဘာပဲထောက်ဆေးရမယ်ယူပြီးယူရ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 ခိုင်းဘာလဲခမလားတိုင်းနေရောဘာလဲဒီလေရှေ့ကနေထိုင်ပြပါကိုဟေးဘေးဆွဲလေးယူပြီးရနော်အမတ်တူးလက်ပါခင်ဗျကင်မချုပ်စားပြီးတလုံးပေါက်တဲ့အမတ်တူးလက်ပါခင်ဗျဒါလေးကတော့ဆက်ပွဲကောင်းတဲ့ပွဲလေးပါခင်ဗျခင်ဗျကြည့်ရရမအားမလုံးနဲ့မင်းရှိတော့ငါဒီမှာအောက်ဆင်းပြီးတော့လည်းပါဆက်ရနိုင်ရလိမ့်ညာသားစာပြတလုံးပေါက်တဲ့အမတ်1 2ပါခင်ဗျအခုကတော့ညာသားလေးကိုကိုပါပဲဒီမှာတိုင်းလုံးသားပါဘုညာရေးဘုညာဘယ်ရည်ဘယ်ရည်ပါလေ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 မတ်တူးဝမ်းပါခင်ဗျမြန်မာလိုစားပြညာသားဘလို့လောက်သွားမယ်ညာသားရဲ့တချင်းနေမကျင်းသေးမကြီးရတဲ့တက်ကူပဲကင်မလို့အမတ်တမဲစတ်တက်တယ်ခင်ဗျအမတ်3 1ပါခင်ဗျ1 3ညာသားစိတ်လုံးမှုတဲ့ကြောင့်ပိုက်တိုးသွားခဲ့ခင်ဗျဇာဗီရှိန်3 1ပါခင်ဗျညီမတို့စပစ်ပါခင်ဗျရှုပ်စပစ်ထိုးမယ်ဇာဗီရှိန်1 3ပါခင်ဗျညာသားလို့စာမေးတလုံးထပ်ပေါက်တယ်အမတ်2 3ပါခင်ဗျဘေးဆွဲလေးယူပြီးကိုကြီးတို့ရှေ့ရတယ်ထိုင်ပြပါနော်တူလည်းရှိတယ်ဘာအမတ်တူမှရှိတာဟုတ်တယ်တမ်းတူတယ်တူလည်းရှိတယ်ဒီကကိုကြီးရေရှေ့ရနည်းနည်းထိုင်ပြပါနော်မထိုင်မဲဦးဖယ်ပေးလိုက်ပါခွာမကြီးမငယ်နဲ့ရခိုင်ရတော့မယ်ခင်ဗျဖြုတ်ချင်းတကယ်ကိုကောင်းမွန်တက်တက်လာပါတယ်ဖြုတ်ချင်းတလုံးပေါက်တယ်ခင်ဗျ3 all ပါခင်ဗျညာသားလို့စပင်ဘာဝိရှိန်3 all ပါခင်ဗျညာသားဘာဝိရှိန်3 allကုထားတယ်ညာသားဘယ်လိုလောက်သွားမလဲနော်နောက်ပဲမတည်ရပဲ။အားတော့ပေးတာ။အားတော့ပဲပါလိမ့်။ဘယ်လိုခဏဟိုဘက်ကတည်းကသွားလို့။ဆာဗီရှိုင်း3 all ဂိမားဆာဗီပါခဗျ။ဘယ်လိုလဲ။
ไปตู้แก่เลยญาติแล้วซาบิเปลี่ยนยาเลยครับจะชินโทราเลยซาบิเชิญบาเว้ยครับเนี่ยကင်းရမတော့အမတ်တမထက်တဲ့43ပါခင်ဗျကင်းမတော့စပြီပါခင်ဗျဂျာချင်းကင်းမတဲ့စပြီဂျာချင်းတလုံးပေါက်တဲ့အတွက်အမတ် 53 ပါခင်ဗျဂျာချင်းပဲထိုးထားတယ်လုံးသွားမလဲမာယာလေးကျွဲရဲ့ခေါင်းမာယာလေးနော်ဆာဗစ်ချိန်3 5ပါခင်ဗျာခေါင်းနေဗျဆာဗစ်ထိုးတာလည်းတော့ကဝေးတဲ့အတွက်ကြောင့်ကင်မားတို့ပဲဆာဗစ်ရမှာခင်ဗျာအမတ် 5-3 ပါခင်ဗျာညာသားကင်မားထောက်ထားတယ်ကောင်းမာရရင်အမတ်တမဲဆက်တဲ့ရမြအမတ်စစ်သူဒီပါခင်ဗျညာသားရဲ့ဖွားပေါချင်းတွေကောင်းတယ်လို့ပဲကေမားရဲ့ဆက်ချင်းတွေအားလည်းတကယ်ကိုကောင်းမှုခဲ့တယ်ခင်ဗျဒီရှုဆုံးအားလုံးပဲမင်္ဂလာနေ့လည်းကင်းလေးပါခင်ဗျကေမားတို့စပြီပါခင်ဗျအမတ်စစ်သူဒီပါခင်ဗျခဏလေးစောင့်ပြီးပါခင်ဗျပြစ်ဆွဲလေးတွေစုနေလို့ပါနော်ထူထားတယ်ညရောက်မွေးတယ်ဟုတ်ပါတယ်စားနိုင်လို့နဲ့စေထောက်ထားတယ်ကောင်းပါခင်ဗျာနော်လွယ်ရှင်ဖွားတယ်တကယ်ကိုကောင်းမှုတည်တက်လာပါခင်ဗျာအမတ် 36 ပါခင်ဗျာအညာသားတို့စားပြပါခင်ဗျာညာသားလို့စပ်ပြီပြုတ်ချင်းထိုးရတယ်ပါမြဆွာနဲ့ပဲကင်မားလို့စပ်ပြီပြန်ရတယ်ခင်ဗျတင်ထားတယ်ညာသားမက်36ညာသားလို့စပ်ပြီကျောက်ချင်းထိုးခဲ့ပြီမဲ့လည်းအနေငယ်ဝေးသွားတဲ့ကိုပဲကင်မားတို့စပစ်ပြန်ရတာခဏညာသားကြရတယ်ခဗျကျန်ပြအိမ်နဲ့ကိုရေးနည်းနည်းလေးဖက်ပေးပါနော်မလွတ်လို့နော်ကိုရင်နော်ကျေးဇူးတင်ပါတယ်ထောက်ထားတယ်ညာသားပဲကင်မားဘရိုတက်ထားတယ်ကဝေးသွားတဲ့ကိုပဲညာသားတို့အမတ်တမဲထက်ရလဲဗျအမတ်ဖိုးစစ်ပါခင်ဗျညာသားတို့စပစ်ဒီမှာကောင်းကူထားတယ်ချင်းတင်လာအမတ်ဖိုက်စစ်ပါခင်ဗျဒီလိုမပါရအောင်ဒီနေ့ဒီကိုအနားတက်မှာလည်းတော့တူအဖြစ်လေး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 လေညာသားရဲ့စာပေတလုံးပေါက်တဲ့အမတ်စစ်ဩပါခင်ဗျ။ညာကြီးရတယ်။ညာကြီးရတယ်။ဩဝမ်းညာသား။စာပေချင်းစစ်ဩပါခင်ဗျ။ကေမားလို့စာပေညာပါခင်ဗျ။ညာကြီးရဲ့စာပေထိုးပါခင်ဗျ။ဟောလေးစာပေခေါ်ရမလား။
ဒီမှာတင်ထားတဲ့ဓာတ်ကြီးဘယ်လိုဆုံးသတ်မလဲမရှင်းတဲ့သူထောက်ထားရသေးခင်ဗျညာသားတကယ်ကိုကောင်းမှုတည်တက်လာပါခင်ဗျာနော်ညာသားရဲ့ဘွားတွေကပြောစရာမလိုဘူးခင်ဗျာတကယ်ကိုကောင်းပါလေမက်စစ်ဩပါခင်ဗျာညာသားတို့စားပစ်ပြန်ရအောင်ခင်ဗျာတယ်ဝဲကဘူးနိုင်လေလေတယ်ဝဲကကိုယ်ဒီမှာတော့နှစ်ပတ်တော့ချုံးသွားတယ်နော်မိုးရတဲ့မှာတော့ခက်တဲ့လူပဲနော်နည်းနည်းတပန်းနေသွားလို့တူပဲကင်မားတို့တက်ပေါ်နှစ်ပွဲလုံးချုံးမှာခင်ဗျမက်ဆေးဗစ်စစ်ပါခင်ဗျအိစ်စစ်ပြောရရင်ဒီကောင်လေးနည်းနည်းနုစားပြီးနေတော့ပေါ့အာဟိတင်သွားတဲ့ဗရှင်းနဲ့တူပိုက်တိုးခဲ့ကြဗျညာသားတို့အမတ်တမတ်ဆက်တက်တယ်ဗျ nice ပါခင်ဗျဒီမှာကောင်းကူထားတဲ့သူပဲသူတင်တက်သွားတဲ့ညာသားဘယ်လိုလုပ်မလဲညာသားတို့အမတ်တမတ်ဆက်တက်တယ်ဗျအမတ်လက်စစ်ပါခင်ဗျအဲ့ဗေးလေးဒီမှာပြေးတာပြေးတာပါကောင်းကူထားတဲ့ပတ်ထားတဲ့ထောက်ထားတဲ့ညာသားအမတ်11စစ်ပါဗျအမတ်ညာသားတော့အမတ်ကတော့ဒီလိုပဲတက်နေတယ်ခင်ဗျအမတ်စစ်11ညာ ISA ပဲထိုးခင်ဗျญาญเยซาบิอเนงเหวูตัวได้ด้วยญาลาโลซาบิเปลี่ยนยาเลยครับเนี่ยทับท่าได้เกมมาไล่ท่าได้ทับท่าได้เกมโก้งหมุนแก่เลยครับเนาะเกมมาเยเสร็จชี้เนี่ยแหละชี้เนี่ยแหละပြောได้หมดครับเนาะเกมมาตะเกมโก้งว่าแมทซิเลบิญาซาအစားပဲပေါ့ဖို့တင်ပါရောပါနော်အထောက်ငါမာထားဘူးအားရပါလေချုပ်ချင်းထိုးတာနဲ့နှဲငယ်ဝေးသွားတဲ့တော့ပဲကင်မားတို့စားပြီးပြန်ရတယ်ခင်ဗျာဓာတ်စားပြီးထိုးရခင်ဗျာဝေးသွားကြပြီလို့ပြောတယ်ကွာနည်းနည်းကောင်းပါတော့အမတ်တွဲစစ်ပါခင်ဗျာအမတ်ကဘောင်းကြီးနဲ့လောက်ရတော့နော်ပေါက်လိုက်တော့လည်းပြောကွန်မန်းနေပြီကျောင်းဆင်းအောင်ဘောင်းဘောင်းခတ်တယ်အကောင်လားဒါသာကြီးဒါသာကြီးရပြီလားအေးအကောင်လည်းဒါသာကြီးကိုမင်းတပည့်လေရတာပြောရှိရအောင်။ဦးကပင်ကြီးနေတယ်။ဒီလိုရ။ဒီကားကပုံနိုင်လို့ဒါမှမဟုတ်သူကြတဲ့အရင်ပူတယ်။ဆရာကြီးရ။ဆရာကြီးကန်ဆောလို့ပုံနိုင်။ဟုတ်ဟုတ်။ကောင်းပါရဲ့။လှပါရဲ့ခင်ဗျ။ရတာကြားနော်။ရောက်ရတဲ့ကောင်းအောင်ပြောနေမှာလို့နော်ညာသားတကယ်ကိုကောင်းတယ်နော်ချစ်ဆန်းတဲ့ချစ်ဆန်းတဲ့အထုံးလေးကိုတောက်တာဖက်တိုက်ပါလားမသိဘူးယာကြီးပပနနဲ့လွှဲချင်းပုတ်ထားတယ်ခင်ဗျအမတ်စစ်တူးစစ်တွဲပါခင်ဗျယာကြီးစားပြပါခင်ဗျညာသားအရာတော့ကူကတော့အချစ်ကျိုးအောင်ကြိုက်မယ်ညာသားပါခင်ဗျညာသားတို့စားပြပါခင်ဗျဂျာချင်းထိုးတာလေຢာသေးခင်ဗျညာသားဘယ်လိုလုပ်မလဲချစ်ကျိုးအောင်ကြိုက်မယ်ညာသားပါခင်ဗျအမတ်ဟုတ်စစ်ပါခင်ဗျညာသားတို့ကတော့သမစ်စားလက်မရရှိလို့သွားပါခင်ဗျအမတ်ဟုတ်စစ်ပါခင်ဗျ
ဒီမရှိမှဖြုတ်ချစ်ထိုးရတဲ့ဒီမပဲတက်ပဲခေါင်းလေးနဲ့ပဲအတရာလှရခင်ဗျဒီမတို့စားပြုတ်ပါခင်ဗျမက်ဆေ့ဟုတ်ပါခင်ဗျကောင်းတယ်ဗျာနော်ဆက်ချင်းကတကယ်လှတယ်ခင်ဗျာနတ်ဆက်ပြီးဟုတ်ပါခင်ဗျာညာတာမအေးဟုတ်ပါခင်ဗျာဒီမတို့အမနှမဆက်တက်တယ်ခင်ဗျာမအေးဟုတ်ပါခင်ဗျာဇာသာကြီးစားပြပါခင်ဗျာလောင်းမော်အေးဟုတ်ပါခင်ဗျာဇာကြီးတို့စားပြကြံလေရရှိရခင်ဗျာထုံချင်းထိုးတာလေပိုက်မကြော်ပဲဦးခင်ဗျာဒီမှာထောက်ထားတဲ့တင်ထားတဲ့ point 8ပါခင်ဗျာအဲပြားကြာသာကြီးရဲ့ဆာဗင်းနဲ့ပဲအဆုံးသက်သွားမလားဆိုတာဆောင်းနေကြည့်ချိုးအောင်ခင်ဗျမက်ပွိုင်း8ပါခင်ဗวัน8บาทครับเนี่ยเดี๋ยวดูออฟเลยซาเบโกเกมมาเปียงทูครับล้างบ你们没事的啊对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 啊